မင်္ဂလာပါဟုတ်အရင်ကြိုးစားတယ်အရင်ကြိုးစားဆိုတာဒီထဲကပုံစံကျွန်တော်ပြန်ပုံစံလောက်မဟုတ်ဘူးเนาะအဲ့တော့ဟိုကျွန်တော်မပြောရဲတရားလို့လည်းပါတယ်အဲကျွန်တော်အတွက်ဟိုဟိုတခါမှမပြောခဲ့ဘူးတရားလို့ပြုံစံနေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကိုယုံလေးဆုံးပါဘောเนาะလှုပ်လှုပ်ကြိုက်တာတခုပြည်ပြမှုအရေးကြီးတယ်ဆိုတော့ကျွန်တော်လက်ခံပေးတာလို့တခုကျွန်တော်အကောင်းဆုံးစူးစမ်းပြီးလုပ်ခဲ့ဟုတ်ဒါတော့ဟိုစကားတစ်ခုကိုရိုက်ကူးတဲ့အချိန်မှာပြိတက်ကဒီဘက်ကပြိတက်တိပါတယ်ဒီထဲမှာပါဝင်တဲ့လူတွေအကုန်လုံးကစကားတစ်ခုဖန်တီးနေကြဆိုတော့တိရဖြစ်တဲ့အတွက်ကြောင့်ဒီရဲ့အကောင်းဆုံးပြည်ပြမှုအလှပဆုံးစကားလုံးကြီးရွေးချယ်ကြပေါ့အပြိုင်အားကောင်းမဲ့စကားလုံးမျိုးတွေပါအဲ့ထဲမှာဒရော့မိုက်တဲ့စကားလုံးတွေနဲ့ပါတယ်ပေါ့အဲ့လိုမျိုးလှုပ်ရဲဖို့ပဲအရေးကြီးတယ်ကျွန်တော်ကတော့လူငယ်တယောက်အနေနဲ့မလှုပ်ရဲရမှာရှိဘူးကျွန်တော်ဒါလှုပ်အောင်ဒီဇာတ်ရုပ်ကိုလှုပ်အောင်လုပ်တယ်ကျွန်တော်မကြောက်ဘူးကျွန်တော်အကောင်းဆုံးစူးစမ်းခဲ့တယ်ပြိတက်နားလည်မယ်လို့ထင်ပါတယ်ဟုတ်အော်ကျေနပ်ပါတယ်အဲကျွန်တော်အထက်ကဇာတ်ကောင်ကျွန်တော်မုံနေကျွန်တော်ပြောရဲပေါ့နော်ကျွန်တော်အကောင်းဆုံးလုပ်နိုင်ခဲ့လို့ထင်တယ်ပေါ့နော်ဒါအပြင်အလူတော့မမုံမှန်းနဲ့ပြောကြမှာဟုတ်တယ်အဓိကခင်းဝါတို့လည်းဖြစ်ခင်းဝါတို့ကပြမောင်နှမရဲ့လိုပဲဖြစ်နေရောလေဒီထဲမှာအဲ့လိုစကားလုံးတွေပြောထွက်ဖို့တော့နည်းနည်းခဲရင်တယ်နောက်ပြီးတော့အဲဟိုကုယုံလေးတို့အကြီးကြီးတွေကိုပြန်ပြောရဲခံဆိုလည်းနည်းကတော့ကတော့ပြန်ပြောပြီးတော့ပြောရပါပေါ့နော်အဲဆိုတော့ကကြတော့အဲကျွန်တော်တို့ပြောစရာကောင်းပါလေရှူတင်ရလေအကောင်းဆုံးဖန်တီးခဲ့ကြတကားလုံးကောင်းတယ်ဗျာဟုတ်ဟုတ်ကြောက်တာတခုကတော့ဟိုကျွန်တော်တခြားကားတွေအများကြီးရိုက်ထားရပါဘူးเนาะဒါပေမဲ့ဒီကားလေးကအရင်ဆုံးလာတင်တယ်လာတင်တော့အမြန်သွားတာเนาะဒီမြန်သွားတော့ဒီကားလေးအရင်ဆုံးထွက်လာအောင်နင်းနေတော့ကြောက်တာပါเนาะနင်းနေတော့ကြောက်တာပါကျွန်တော်တို့အတွက်ဒါ van ဖြစ်နေတော့ရှိဒီကားပဲကျွန်တော် van ဖြစ်နေရောဆိုတော့လေပထမအောင်ဆုံးပွဲဦးအတွက်ကားမှာဒီလိုမျိုးဖြစ်သွားနင်းနေတော့ကြောက်သွားပါဘောเนาะဒါပေမဲ့လည်းကျွန်တော်အကောင်းဆုံးလုပ်နိုင်ခဲ့လို့ထင်ပါတယ်နောက်ကားတွေကလည်းဒီလာရမှာမကြိုင်ခင်တင်တော့မယ်ဆိုတော့အလင်းမီမယ်လို့ထင်ပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ကျွန်တော်တရားလို့စဉ်းစားမမိဘူးကြိုက်ကြရလို့ထင်တယ်ဟုတ်ကဲ့စကားလုံးနေအပြင်အတိုင်းခံစားရမယ်ပေါ့နော်တချို့နောက်ကတချို့အခန်းတွေကဟိုအတိတ်နဲ့ကစားလိုက်ရတဲ့အခန်းတွေရှိတယ်ပျောက်သွားတဲ့အခန်းတွေရှိတယ်နော်အဲ့လိုမျိုးအခန်းတွေ၃၄ခန်းလောက်ပါတယ်ဒါပြိတ္တနားလည်ကြမယ်လို့ထင်ပါတယ်ဒါလည်းသူတို့လုံနီးလုံထုံရဖြတ်တာပေါ့နော်နော်တော့ပြောလို့တော့မရဘူးဟုတ်ကောင်းတယ်အရန်တော်တယ်ပေါ့နော်သူကတော့ဟိုးအရင်ကကျွန်တော်တို့လီဇာလီဇာရဲ့အားလည်းအားကြခဲ့ရတယ်ကျွန်တော်တို့အများကြီးစောတယ် MTV မှာဆိုအောင်လေးပဲဒါတော့သူတက်တော့ထွေထူးထူးဘာမှပြောကြမလို့အရန်ကောင်းတယ်ပြောကြမှာအော်ကျွန်တော်တို့အခုဝင်းကဘာဂိမ်းဆိုတဲ့ကားပေါ့နော်ဒီကျွန်တော်တို့ဖန်အမရှိတဲ့အလပတွေကိုကျွန်တော်တို့ပြရင်းနဲ့ဒီခီးသွားကောက်ချောင်းတဲ့အစီအစဉ်လေးရိုက်ကူးနေဇလန်ပေါ့ဝင်းကဘာဂိမ်းဇလန်လေးပေါ့ဟိုဒီပရာလောကနဲ့ဆက်နွယ်နေတဲ့အကြောင်းအရာလေးအဲ့လိုမျိုးလေးစိတ်ဝင်စားဖို့ကောင်းတဲ့ဒါ tracking တော့ဒီတော်ရအလားပါလိုက်ရိုက်တာနင်းတော့ပြင်မှန်းတယ်အဲ့ကလေးရိုက်နေကြဟုတ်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 ပေါ့ပေါ့ရှာချာတော့ကျွန်တော်ပေါ့ကျွန်တော်အမြင်ကနာမငြိမ်းဘူးနိဖွဲ့ရမှာဆိုရင်တော့ကျွန်တော်အမြင်နဲ့လိုက်စားနေကနာမငြိမ်းဘူးကျွန်တော်လာစားနေကျွန်တော်ခံရတာပဲဆိုတော့တကူ idea ရလို့ရှင်ပရိသတ်တွေ sharing လုပ်ချင်တယ်ကျွန်တော်ရဲ့ lifestyle ပေါ့ပေါ့ပါပဲနေရတောင်းတောင်းအပြိုင်ဆိုင်နိုင်လို့စင်သိမရှိဘူးအဲ့လိုမျိုးကြောင့်ဒီအလေးဖန်တီးပြီးတော့ဒါလေးဆိုလို့ရှိရင်ရည်ရမယ်ပေါ့နော်အဲ့လိုမျိုးလေးအထာမရှိပဲလောက်ကြတာပေါ့ဟုတ်ဟုတ်လေးအောင်လာဖြေသွားတယ်အခုပတ်ပြင်းနေရတယ်ဟုတ်ဟုတ်ဟုတ်တယ်ဟုတ်တယ်ကျွန်တော်ကအမြင်တစ်ခုမဟုတ်တစ်ခုစနေရမှာအဲ့လိုမျိုးလေးစကားနဲ့ပဲဖြစ်ဖြစ်ဟိုဘယ်နည်းတစ်ခုနဲ့ပဲဖြစ်ဖြစ်အဲ့လိုမျိုးလိုက်စားဆေးလိုက်ထိုးနေတာပေါ့နော်အဖွဲ့ထဲမှာကျွန်တော်ကဆေးအထိုးဆုံးပေါ့ကျွန်တော်ဆိုလို့ရှိရင်အဲ့လိုမျိုးတတိထားပြီးနေကြရတယ်ဟုတ်ကဲ့မူးနေရပဲလေဒါပွင့်လေးမယ်ကျွန်တော်တို့ကတော့ဒါဘာမှဖုံးကြရမရှိဘူးเนาะကျွန်တော်ငါးပါးတီလာလုံးมาတက်လို့စားပါလေတော့မပြောဘူးလीเนาะတော့ကျွန်တော်တို့မူးညမူးมาရောကျွန်တော်ကတော့တောက်ထားတာမူးမူးနေမှာเนาะဟမ်ထင်တာပဲအောင်လေးတနေ့ကုန်စန့်ကစ်တောက်နေရပြပြမယ်စန့်ကစ်ဘူးရမှာစန့်ကစ်မဟုတ်ကုမ္ပဏီကမှားထုတ်လာအရေးကြီးအာကျွန်တော်နောက်ရဲသူနည်းနည်းမှီလာအဲအဲ့လားမားနေကျွန်တော်တဖွဲ့လုံးကအထင်နဲ့မြင်တက်တက်ဆင်လွဲကျွန်တော်တို့ကပဲချစ်နေတာကျွန်တော်တို့ကအချစ်ကြီးရဲ့လူတွေတဖွဲ့လုံးကျွန်တော်တို့တဖွဲ့လုံးကကျွန်တော်တို့ကောင်းနေကုန်လုံးကချစ်ကြီးရကျွန်တော်တို့ပဲ playground လုပ်ပါကြတာtarget ချင်းခံရတာပေါ့နော်ပျော်တာပေါ့ target ချင်းခံရတော့ကျွန်တော်တို့အပြစ်မဖြစ်တော့ဘူးမန္တလေးပြည်သက်တွေကမန္တလေးကတော့ယုံအများကြီးသွားမယ်ဆိုတော့မန္တလေးပြည်သက်တွေဟိုမအားတဲ့သူတွေအားတဲ့သူတွေရောအချိန်တွေအများကြီးတွေ့ရမယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့လာရောက်အပိပုတ်တက်ဖိတ်ခေါ်ပါရစေ။ဟုတ်ဟုတ်။ဒီကားလေးကိုကြည့်ပြီးတော့ဝေဖန်ပေးကြပါအောင်လို့အဲစိတ်လည်းမပြတ်သွားကြပါနဲ့လို့နောက်ကားလေးပြဿနာတိတိတက်ပို့ပြီးအားရမကားအများကြီးလာပါအောင်မယ်လို့ပြောချင်ပါတယ်။ဟုတ်။ကျေးဇူးပါဗျာ။ဟုတ်။